ကြောင့်ရှိတဲ့လေဒီနေ့ဒါတိရင်းငါစုရစေလာလင်းစောတဲ့မီလောဆန့်ကြီးလောတန်ကျောင်းပါသဘီရှောလောကကျောင်းပါအန်ဒီကော်လန်ဒီရှင်တော်တော်စကြပါရင်အနီဒီစာစရိနာဒါလာညဘကျုံစမီရှင်တူကန်တာဒါကိငိုကျွရှင်နာနင်းကြီးဝန်ကြီးဒီဒီပနမ်ဒါလာလင်ဘာဂျက်စီလာလင်းစ်အော်တေဆွန်ပါတယ်တတိအာထွန်တာတော်တော်ခရံကတန်ရံတော်တဲ့ခရရလာနာဒုငတန်လင်ကြီးဆိုပါစေတင်တဲ့ကြီးဆုံးကြရပါတယ်ဒါလာညီဘကျုံးစက်မင်းရှင်သူလာတဲ့ရာနီကြီးတွူရှာပေးချဝငံပါမိရှံပါမိကဝရချေပေးချဝငံပါမိရှံပါလာတတ်မင်းရင်ပါရှက်ပါတာမိရှံပါကကျွန်းတော်လုံးချေချောပါတာလာစုပဲတင်တဲ့မိရံပါတေမိကဝရချေပြညီပြချပါချပါငံပါတင်တာခန်းရဒုမဲပါရင်ရင်ပါရင်နိုင်ယံမိခန်းရောင်ပါမိရံပါခန်းရောင်ပါဆူရောင်ပါချစ်ယုံနေငါရံကြီးငိုးချပါချေနိုင်ယံငိုးလာနငိုးလောက်ကြရာငိုးတင်ငါတို့ရန်လောက်ငါကရန်လောက်ငါကြီးနံကြီးချုပ်တကြရပါငိုးချပါရင်နအရှိဂျူညာချစ်ရင်ဘာတင်ရကငါဆုံးကိုလာဝန်ပုံချုပ်စီလောက်ကြရတယ်အတဆေးစင်နာရံစေရတယ်ဟာတညီဘဒုနီစေနာအာချန်ချန်တဲ့ရပါတာညီဘချုံစီချန်ဒုမေရှင်တူယုံနေအနေငါရံကကိုချောပချေနာအချက်ပါရင်နာရံညင်းကြီးဝန်ကြီးညင်းကြီးတင်ကြီးကမိတဲ့လာညင်းကြီးကန်ရေးကြီးချက်ကိုရစပါရင်နာကြီးနေငါဆိုကောင်းနေချက်ပါနာရှင်마주르심진담제때지와오미오마남서나랑가마아마진이나랑라세바다샴샴바이군이짱용바레스지기때니니코라다다아니노샤다셰다학바진데소데셰다다콘트롤된데다미샴바고제용거요또아니코라셰다다콘트롤된데가샹올라줘요바라와어딘지그뉴몽위샹홍란조니你把妹妹妹先啦那么几年呢少宠那你说吧那马王把那夸张结果起码男生呢因为那没来说别的男生呢动了没事吧动了差不多钱用过来三年哦等着迎接三年等这个三年大呢夸张了有比读什么个得把他们去拿了明白学习哎没那么结巴的就是张学生吧南极娘里南样的拉丁音是，我等着就送过来。这位，小罗哥，这个地端到多少度吧？那等着就送过来吧嘞。